อะไรเป็นไรวะเชฟที่ที่ไปนี่ที่เชฟท่านนี่จะอยู่ไรกูใส่หน้ามีมานั่งเงี้ยยังผู้เป็นไรเช่นไรยาวลาบารีไอ้ตัวนี้จูเนียร์จีเอามาที่ลุงยูนี่ลาวนั่นเองยูลุงยูกลับไปยามเลสไรเอ้ตัวนี้ลาวแต่มาพิพพุลุกิซี่ตัวอามเลสไรอันนี้จีอาที่พี่ลอกเป็นไรเช่นยาวลาบารีเช่ไอ้นี่จีอาที่นี่ยาวจีเดาไปลุกกลับไปเลยมาพิโอเกมาเนียวจีเดามาไปจีวีเรสี่จังนี่จีอายังผู้เป็นไรเช่นไร แต่มาเอาส่งเนี่ยนะเหรอชีวีเอเวอร์ซีกี่ใบชีวีเอเวอร์ซีดีนี่จิโอขนาดกูชีวีใหญ่เอาส่งเลยอะพี่เด็กจำมาเลยอะที่ทุกคนอยากได้ไหมไอ้ตัวนี้จิโอยี่จังพิเศษเองคอลลาเจนทั่วโลกมุกเลยย่อจากเสียตัวนี่จิโอชิมตายมีอุ้มยองมือพิเศษไหมชีวีบีอาร์เนี่ยจิโอขนาดกูชีวีใหญ่ปอดร้อนมากพี่เด็กเอพิจำมาเลยอะที่มึงอยากได้เนี่ยตัวนี่จิโอเมซเซตี้ได้ไม่จับตัวที่บอสไหนไหมจ้าเปลี่ยนสูงชะกาเหรอชีวีบีดีนี่จิโอสแกนแค่จะ
L'Oreal Paris UV Perfect Transparent UV Perfect Eco Essence Face Mask sunscreen products များစွာရှိရတဲ့ကနေကြီးက L'Oreal Paris ကိုပါလို့ရွေးချယ်လဲဆိုရင်ဒီ UV products တွေအားလုံးထဲမှာနေရာကြီးတန်တာကိုရနေရာမှာအမြင့်ဆုံးစံတော့ရဟာရဲ့ Mizoral SX နဲ့ XL filter တွေပါဝင်တဲ့အတွက်ဖြစ်ပါတယ်။ဒါအပြင် သူ့ ရဲ့ UV Perfect products တိုင်းမှာ SPF 50 နဲ့ PA Plus လေးလုံးထိပါဝင်တဲ့အတွက် UVA က UVB က နှစ်မျိုးလုံးကိုအထူးအရေးပါဝင်နိုင်တာဖြစ်ပါတယ်။အဲဆိုရင်နေကြီးအခု L'Oreal Paris ရဲ့ UV Perfect Transparent လေးကိုအခက် sunscreen ဖြစ်တဲ့လို့နေကြီးထားပေါ်ထားလာမဲ့ကပ်ပုံစံမျိုးလေးပြသနာဖြစ်ပါတယ်။ဒီမှာအောင်ဆုံး makeup လုပ်ငန်းမှာ first step နေနေကြီးက L'Oreal Paris ရဲ့ UV Perfect Transparent လေးကို sunscreen ဖြစ်တဲ့လေးပြသနာဖြစ်ပါတယ်။သူ့ရဲ့ထူးခြားချက်ကတော့အရာမပါပဲအကြည်အောင်လေးဖြစ်တဲ့အတွက် makeup သားကိုလုံးဝပြောင်းလဲသွားခြင်းမရှိပါဘူး။အကြည်အောင်လေးဖြစ်တဲ့အတွက်မျိုးသားရောမျိုးသမီးရောတော့အားဆင်ပြေပါပါ။ makeup လေးမိပြီဆိုတော့နောက်ဆုံး sunscreen touch up လေးနဲ့နေကြီးက L'Oreal Paris ရဲ့ UV Perfect Face Mist လေးကိုမသုံးခင်မှာတေချာလေးခောက်ပြီးတော့မျက်နှာနဲ့ 15 cm အကွာနေတဲ့နေကြီးဖြတ်လိုက်ပါမယ်။ဒီ L'Oreal Paris ရဲ့ UV Perfect Face Mist လေးရဲ့အဓိကအားသာချက်ကတော့နေကြီးစီကမှုလုံးဝမရှိတဲ့အတွက်တနေ့ကုန်လုံးဝလိုလိုထုတ်ဆက်မရပါဘူး။အခုဆိုရင်နေကြီးနေရာကြီးတန်းကိုပြေဝကာကွယ်နိုင်ဖို့ L'Oreal Paris ရဲ့ products တွေအကုန်လုံးနဲ့လိမ့်မိပြီဖြစ်တဲ့အတွက်နေရာကြီးအောက်မှာနေကြီးရုံကြီးကြီးနဲ့တနေ့ကုန်ပြသလိုက်ပါဦးမယ်။တဒါ ဒီနေ့ဒီ vlog လေးကအားလုံးကြောင့်လည်းအကျိုးရှိပုံစံတက်လည်းရရှိမယ်ဆိုရင်တော့ like and share လုပ်ပေးဖို့မပေးနဲ့နော်။ဒါအပြင်ဒီနေ့ကြီးခုတောင်းထားတဲ့L'Oreal Paris ရဲ့ပစ္စည်းလေးတွေကိုတောင်းကြည့်နိုင်သူတွေအတွက်လည်းနေကြီးကကိပွေးကွန်တက်လေးတစ်ခုလုပ်ပေးထားပါတယ်။ဒီကိပွေးကွန်တက်လေးကတော့နေကြီးခုမိကုန်းလေးသုံးခုကိုမိသားမှာဖြစ်ပါတယ်။ဒီမိကုန်းလေးသုံးခုရဲ့အဖြေကိုတော့L'Oreal Paris မြန်မာရဲ့ Facebook page မှာတော့ဖြစ်ပြရမှာပါ။လိုမျိုးတော့ဖြစ်ရသေးတဲ့ကမိကုန်းသုံးခုလုံးကိုမှတ်တောင်းပြဆိုနိုင်တဲ့သူ၅ဦးကိုL'Oreal Paris မြန်မာကရွေးချယ်ပြီးတော့နေကြီးကနေ့တောင်းကြတော့တဲ့L'Oreal Paris ရဲ့ UV Face Mist Diamond Hope L'Oreal Paris ရဲ့ UV Perfect Transparent လေးကိုလက်ဆောင်ဖြစ်ပြီးအသုံးမှာဖြစ်ပါတယ်။အဲတော့ဘုံတူတိုင်းရဲ့ညားရရှိပြီးတော့L'Oreal Paris ရဲ့ပစ္စည်းလေးတွေကိုလည်း try လုပ်ရမှာဖြစ်တဲ့အတွက်